page ka request distributing hai to channel aku chini tu sa nama result mala de phit na ba de sa chano pyan ma edit phyan blo lo twa ma le so ma di video ma along step lo chana pya shin pya pi ma phit ba de eto chana tu ye page home chana tche twa lai pa me chana di ni phit ta ma ro di page achang phit ba de di page ka chana ma che chi ma so yin boost lo lo mya phit na boost end le pa so yin phit ne ba de sa chana tche ni do ma so yin chana di ma page not allowed to advertise so pya tha ba de de sa chana pya ma c detail tche ni bi ta ma so yin chana di nya yaw la ba meဒီနေ့ရောက်လာပြီဆိုရင်ဒီ page owner ကိုယ်တိုင်သူကိုယ်တိုင် request distribute တင်ထားအောင်6ရက်နေ့တင်ထားအောင်ပေါ့နော်ဒီနေ့ဆိုရင်ဘယ်နေ့ရှိကြအောင်တစ်ချက်ကြည့်လိုက်ပါမယ်ဒီနေ့ဆိုရင်28ရက်ရှိပြီသူတင်ထားတော့6ရက်နေ့ဆိုတော့နှစ်ပတ်3ပတ်ကျော်ပြီအခုချိန်นี้သူက activate level ဖြစ်တယ် result လည်းမလာသေးတဲ့အတွက်ကြောင့်ဒီဥစ္စာပြန်မှာဘယ်လိုမျိုး activate ဖြစ်အောင်လုပ်ရမလဲဆိုတော့အားလုံး step လို့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီဘက်မှာကြည့်မှဆိုရင် request distribute option နဲ့ main menu ဖြစ်နေတဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော်ဘယ်လိုမျိုး request distribute တင်ပြီးပြန်ကောင်းလုပ်ရမလဲဆိုတော့အားလုံးဒီဗီဒီယိုမှာ process အသေးစိတ်လို့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်စီမှာ link တစ်ခုရှိပါတယ်အဲ့ link ကကျွန်တော်တစ်ဆင့်ယူသွားမှာ request distribute သွားပြီးတင်ပါမယ်ကျွန်တော်ဒီမှာဆိုရင် request distribute operate step page ဆိုရှိတယ်ဒီဥစ္စာတစ်ချက် copy လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးသွားလိုက်ပါမယ်Okay, page lo bito sin chano di pon na pola me di pon na pola khip se chano di ma so yin select your page to be here ma chano aku phit phet de page ko chanoတစ်ချက် share ပြီးမှတစ်ချက် add လုပ်မယ် request distribute သွားပြီးတင်ရပါမယ်အဲ့တော့ကျွန်တော်သူရဲ့ page ကိုတစ်ချက်ပြန်သွားမယ်သူရဲ့ page နာမည် CP Sport ဆိုပြီးရပါနော် Okay ကျွန်တော် page share လိုက်ကျွန်တော်ဒီမှာတွေ့ပါပြီ page ကိုကျွန်တော်ဒီစကန်တစ်ချက်နေပြီးသွားလိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် I'm not sure which place was violation ဆိုတော့ကျွန်တော်တစ်ချက်ရေးပြီးသွားရပါမယ်ဒီ page owner ရဲ့သူရဲ့ page မှာတင်တဲ့ content တွေအားလုံးဖြစ်ထားတယ်ပြီးလို့ရှိရင်သူ EDS running လုပ်ထားဆိုတော့အားလုံးဖြစ်ထားတဲ့အတွက်ကျွန်တော်ဒီလိုဆိုကျွန်တော်တစ်ချက်နေပြီးသွားပါမယ်တကယ်လို့ကျွန်တော် page မှာအခြား design ဒီဘယ်မှာဒီ policy နဲ့ဒီ EDS policy နဲ့တိကျတဲ့ဥစ္စာဘာညာရှိလို့ရှိရင်ကျွန်တော်ဒီ N ဝါဒကျွန်တော်တစ်ချက်ရေးပြီးမှကျွန်တော်ဒီမှာ result စာလေးကျွန်တော်ရေးပြီးမှ request review တော့ပြီးတင်ရမယ်ဒါပေမဲ့ဒီ page မှာအားလုံး content ဖြစ်မှာ content အသစ်နှစ်ခုသုံးခုလောက်ပဲတင်ထားတဲ့အတွက်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်နေမှာThen sensor the pollution that Facebook team reviewed 100%ရောက်တော့ခဲ့ပါ Okay this step ပြီးတော့ခဲ့ပြီဆိုကျွန်တော်နောက်တစ် step တစ်ခုကျွန်တော်တွားရပါမယ် Okay ကျွန်တော်ဒီပုံနဲ့ဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ပြန်မသူရဲ့ page တစ်ချက်လာမှာနောက်ထပ်တစ်နေရာကျွန်တော်တစ်ချက်တော့မှာ request step ပြီးတော့ပြီးတင်ရပါမယ် Okay ကျွန်တော် link တစ်ခုဖွင့်နေဒီနေ့ရောက်လာမယ်ဒီနေ့ရောက်လာပြီဆိုလို့ရှိရင်ကျွန်တော် page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီမှာလည်းတစ်ချက် page ကိုရွေးပြီးတွားရပါမယ်အဲ့တော့ကျွန်တော်နည်းနည်းအောင်ဆင်းလိုက်ပြီးတော့ page တစ်ချက်ရွေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင် affiliate တင်မဲ့စာသားကျွန်တော်တစ်ချက်ရေးပြီးထည့်ပေးရပါမယ်အဲ့ဒီစာသားကျွန်တော်တခြားလေးနည်းစနစ်ကြမှန်ကန်ရေးပြီးထည့်သွားရမယ်အတွက်ကြောင့်ပေါ့နော်ကျွန်တော်ဒီမှာတစ်ချက်ပိတ်မယ်ကျွန်တော်ဒီမှာတစ်ချက်ရေးထားလို့ရှိကြတယ် Okay ကျွန်တော်ဒီအပေါ်မှာကျွန်တော်ဒီမှာဆိုလို့ရှိရင်တော့Now my page hand problem cannot allow to address the SS so please help review and so separate biကျွန်တော်ရေးပြီးထားတာတော့ဒီနေရာမှာကျွန်တော်တစ်ချက်စီ page ID လေးကျွန်တော်တစ်ချက် edit လုပ်ပြီးသွားမယ်အဲ့တော့ကျွန်တော်သူရဲ့ဒီ add account ကျွန်တော်တစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ ID ကျွန်တော်တစ်ချက် copy ကူးမယ်ပြီးရင်အခုနနေရာပြီးကျွန်တော်တစ်ချက်ပြန်သွားပြီးဒီနေရာ edit လုပ်ပြီးထည့်လိုက်ပါမယ်ဒီဥစ္စာလေးအားလုံးတခြားလေးအသေးစိတ်ရေးပြီးသွားမယ်ဆိုလို့ရှိရင်ခဏလေးနဲ့ပြန်မှာ review လုပ်ပြီးသူတို့ဘက်ကနေကောင်းအောင်မလုပ်ပေးပါတယ် Okay ဒီ step ပြီးတော့ခေတ်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးမှာအခုနနဲ့တစ်ချက်ပြန်လာပြီးကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ screenshot လေးကျွန်တော်တစ်ချက်ယူပြီးထည့်ရပါမယ်ဒီ screenshot ကကျွန်တော်ဒီဥစ္စာအပါထည့်ရမယ်တော့ကျွန်တော်တစ်ချက် screenshot ဆွဲလိုက်ပါမယ်ပြီးတော့ skip လုပ်ပြီးသွားလိုက်မယ် Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ထည့်ပြီးဆိုလို့ရှိရင်ဒီနေရာတစ်ချက်ပြန်လာပြီမှာအခုနောက်တော့ screenshot ဆွဲလိုက်တဲ့ဥစ္စာလေးကျွန်တော်တစ်ချက်ပြန်ထည့်မယ် Okay ကျွန်တော်ဒီလိုထည့်လို့ပြီးတော့ခေပြီးကျွန်တော်ဒီ submit ဆိုတာပို့လို့ရှိရင်ဒါလည်း Facebook team review 100% ရတော့ခဲ့ပဲ Okay ကျွန်တော်ဒီ step အားလုံးလုပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့24နိုင်စောင့်ကြည့်မယ်24နိုင်စောင့်ကြည့်လို့မသူကဒီပုံစံအတိုင်းပဲကြံနေသေးတယ်ဆိုလို့ရှိရင်ကျွန်တော်တစ်ဆင့်ပြန်မှကျွန်တော်ဒီကနေ question mark ကျွန်တော်တစ်ချက်လေးမလိုက်ချက်ထိုင်ပြီးတော့ရပါမယ် in ကျွန်တော်အခုနပြတဲ့နေရာနဲ့ request review တင်ပြီး affiliate ပညာတင်ပြီးမှ24နိုင်စောင့်ရမယ်24နိုင်လုံးဝပြည့်တော့ခဲ့လို့သူကဒီတိုင်းကြံနေသေးတယ် edit မဖြစ်သေးဘူးဆိုလို့ရှိရင်ကျွန်တော်တွေကတစ်ဆင့် question mark တစ်ချက်နေပြီးကျွန်တော်ဒီမှာဆိုရင် content sport team ဆိုရှိဒါလည်းကျွန်တော်တစ်ချက်နေပြီးတော့ရပါမယ်ဒါကြောင့်ကျွန်တော်တစ်ချက်ပြောပြရဖြစ်ပါတယ်ဒါကြောင့်24နိုင်ပြည့်မှတယ်ကျွန်တော်တစ်ချက်စောင့်ကြည့်မှာပြန် affiliate တင်နေတာဆိုတော့တိတ်တော့ရမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒီ page ကိုကျွန်တော်တစ်ချက်ရွေးပြီးထည့်ရပါမယ်အဲ့တော့ကျွန်တော် CB ဆိုမျိုးရွေးတယ် okay ကျွန်တော် deal တစ်ချက်ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်စောင့်ပြီးမှကျွန်တော် deal ဆိုလေကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီမှာ
အောက်ဆုံးကိုတစ်ချက်တော့လိုက်မယ် water issue ဆိုတော့ကျွန်တော်တစ်ချက်တော့လိုက်ပါမယ်ကျွန်တော်ဆက် internet နဲ့နေခွင့်မှုဖြစ်တဲ့ကြောင့် routine ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအခုန server ကိုကျွန်တော်တစ်ချက် copy ကူးပြီးထည့်ရပါမယ်ဒီ server လေးပေါ့နော်ပြီးလို့ရှိရင်တစ်ချက်ပြန်လာပြီးမှဒီမှာ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့အခုနတော့ကျွန်တော် screenshot ဆွဲလိုက်တဲ့ဥစ္စာကျွန်တော်ဒီနေရာကိုတစ်ချက်ပြန်လာပြီးထည့်ပါမယ်ကျွန်တော်ဒီ screenshot လေးထည့်မှာပေါ့နော်ကျွန်တော်ဒီ Facebook team ကို review ပြတဲ့အတွက်ကြောင့်မို့ထည့်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာလက်ရှိသုံးတဲ့ phone number တစ်ခုထည့်ပါမယ်အဲ့ဒီ phone number ကကျွန်တော်ဒီမှာကျွန်တော်လက်ရှိသုံးတဲ့ phone number ပေါ့3996 ကိုကျွန်တော် Viber phone number ပေါ့ okay ကျွန်တော်ဒီလိုထည့်ပြီးတော့ခဲ့ပြီကျွန်တော်ဒီမှာ email တစ်ခုထည့်ပြီးကျွန်တော်နေနဲ့ send ဆိုတော့ pollution ကျွန်တော်3မိနစ်အပြင်မှာကျွန်တော် Facebook team မှာ like ချက်ပြမယ်သူကဒီမှာပြထားတယ်4မိနစ်အပြင်မှာ like ချက်ထိုင်မှာ Facebook team မှာတရားကျွန်တော် contact လုပ်ပြမယ် contact လုပ်ပြီးပြတဲ့အချိန်မှာကျွန်တော်ဒီ screenshot လေးနဲ့ကျွန်တော်ဒီ page ID နဲ့ link လေးကျွန်တော်တို့ copy ကူးပြီးထည့်လိုက်ပြီးသူတို့ဘက်ကလည်းကြည့်ပြီးအကျိုးကြောင့်သူတို့ပြောလိမ့်မှာပေါ့နော်အဲ့လိုလုပ်ပြီးတော့ခေတ်ဆိုသူတို့ဘက်ကလည်း24နဲ့အော်48နဲ့အတွင်းကျွန်တော် page ကိုပြန်လာဖွင့်ပေးတယ်ကျွန်တော် page ကိုပြန်လာ running လုပ်ပြီးတော့လို့ရတာပေါ့နော်သူတို့ဘက်ကကျွန်တော်ပြောမယ်ဘယ်ဥစ္စာကြောင့်ဒီပုံစံဖြစ်တော့ခဲ့တဲ့ဆိုတော့ပတ်သက်ပြီးပြောမယ်အဲဥစ္စာနဲ့ပတ်သက်ရှောင်ကြည့်ပြီးမှကျွန်တော် share ဆက်ပြီးမှ content ပညာဆိုကိုယ်ရေးပြီးတော့မယ်ပြီးလို့ရှိရင် longer piece ပညာဆိုလို့ရှိရင်လည်းကျွန်တော်ဒီ multi ad လို့မယ် multi ad နဲ့ boost လုပ်ပြီးတော့လို့ရှိရင်တော့ရေးရှင်းမှာသုံးလို့ရပါတယ် okay ဒီနေ့ဒီမှာဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးနားလည်သဘောပေါက်ပြီးကျွန်တော်ထင်ခဲ့ပါတယ်တကယ်လို့လူချင်းမျိုးရဲ့ page မှာဖြစ်တဲ့ ad account ဖြစ်တဲ့တခုခု issue ကြုံတွေ့လာခဲ့လို့ရှိရင်ကျွန်တော်ရဲ့ Apple Pay ပါနံပါတ်တစ်စကျွန်တော်ကို contact လုပ်မယ်မေးမြန်းဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ် okay အခုနောက်ဥစားပဲကျွန်တော်ဒီ request review တင်လို့ပြီးတဲ့အချိန်မှာကျွန်တော်ဒီ Facebook team နဲ့ပြန်ပြီး like ချက်ထိုင်ရပါတော့ like ချက်ထိုင်တဲ့အချိန်မှာကျွန်တော်ဒီမှာဆိုရင် like ချက်ထိုင်အစပါနော်ပြီးလို့ရှိရင်သူကကျွန်တော်ဒီမျိုးပြောလာတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုသူကကျွန်တော် contact လုပ်ပြီးလာပြီးမှ list မှာဟိုလာစီမိတယ်ပြီးလို့ရှိရင်ကျွန်တော်နာမည်ကို provide လုပ်ခိုင်းတာပေါ့နော်ကျွန်တော်ဒီမှာ provide နာမည်အားလုံးထည့်ပေးတယ်ပြီးလို့ရှိရင်ကျွန်တော်ဖြစ်ပြနေတဲ့ ID name ပြီးလို့ရှိရင်ကျွန်တော်နာမည်အားလုံးထည့်ပေးလိုက်တယ်ပြီးလို့ရှိရင်ကျွန်တော်အောင်မဆိုလို့ရှိရင်သူ check လုပ်ပြီးတဲ့အချိန်မှာကျွန်တော်ဒီ screenshot တစ်ခုထည့်ပေးတာပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်အခုနဖြစ်ပြတဲ့ဥစ္စာနဲ့ဒီဥစ္စာအတူတူပဲဒီမှာ screenshot ဒီဥစ္စာထည့်ပေးလိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ check ပြန်ပြပေးလိုက်ပါမယ်နော်ဥစ္စာဒီမှာဒီ page ပဲဖြစ်ပါတယ်ဒီ page ပဲဖြစ်ပါတယ်ကျွန်တော်ဒီမှာအခု like ချက်ထိုင်တော့ခဲ့တယ်ပေါ့နော်ကျွန်တော်ဆိုရင်6ရက်နေ့တုန်းကကျွန်တော် update တင်ထားတယ်အခုဆိုရင်28ရှိနည်းနည်းကြာတော့ခဲ့ပေါ့နော်သူ့ကိုကျွန်တော်ပြောတဲ့အချိန်မှာသူကကျွန်တော်ဒီမှာ contact လုပ်ပြီးလာမယ်လို့ကျွန်တော်ပြောပေါ့ကျွန်တော်သူ့စာ contact လုပ်ရင် show မဆိုတဲ့အတွက်ကျွန်တော်စာနဲ့ live group ဖြစ်အောင်ဆိုပြီးကျွန်တော်ပြရမှာကျွန်တော်ဒီမှာ local English very well ဆိုပြီးကျွန်တော်ရေးပြီးပို့တဲ့အချိန်မှာသူကျွန်တော်ဘာညာတရကပို့ပြီးလာတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို last question မှာဆိုလို့ရှိရင်သူကဒီမှာ manage ဒီ areas နဲ့ပတ်သက်ပြီးပြည်နယ်နဲ့ရှုပ်ထွေးတဲ့အတွက်ကြောင့်သူတို့ကဒီ48နိုင်အတွင်းကကျွန်တော်ဒီ message ပို့ပေးပါမယ်ဆိုမှသူကပြောတာက48နိုင်အတွင်းကျွန်တော်တို့အဖြေပေးမှာကျွန်တော်အခုနတော့ request review တင်ထားဥစား48နိုင်ဆိုရင်နေ့ရက်အတွင်းမှာကျွန်တော်တို့ဒီအဖြေပေးမှာပေါ့နော်ကျွန်တော် okay ကျွန်တော်ဆိုလို့ hobby ပဲအဲ့ဒါကျွန်တော်စောင့်နေပါညာပြတော့သူဖကန်ကျွန်တော်ဒီမှာနည်းနည်း contact ပြန်ပြီးလုပ်ပြီးလာတာပေါ့နော် okay ဒီ step အားလုံးနားလည်သဘောပေါက်လို့အရှိဗီဒီယိုမှာကျွန်တော်အားလုံးပြောထားဥစားရှိပါတယ်အဲ့ဥစားတစ်ချက်တွက်ကြည့်နိုင်ပါတယ်